给撒把鱼，来，熬吧。好嘞呀！过来大家，高兴吗？高兴吗？完了了，来了。完了来了。别个没搞明白呢，阿公呢？我嘛，好吧，就毛事多些。阿爸老几都这么的，见面吧，这边。拜吧，都拜吧，别。
်ဟောတော့ရသွေးပူသွားပြီတော့တော်စင်တို့တော်စင်တို့သွေးပူသွားပြီယူကြပါမယ်ယူကြပါမယ်ကောင်းလိုက်တာဟုတ်တယ်သမီးပွဲကတော့ရှယ်ပဲသမီးရှယ်လိုက်ရှယ်လိုက်အဲ့ဂရုတွေအကုန်ရှယ်လိုက်ဂရုတွေဘောဖိုက်ပါဟုတ်တယ်ဥမောင်ဒူအောင်လေးရတယ်နော်မဲကြောင်းတယ်ဥမောင်ဒူအောင်လေးရတယ်နော်မဲဘောဖိုက်ပါဟုတ်တယ်ရတယ်ဖိုက်အောင်ဖိုက်အောပါဖိုက်အောပါအဖေကွာအဖေပေတဲ့ဝင်လိုက်လေဘောကောင်းတယ်ညာဖိုက်အော်ပါဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့ဒါလည်းပြောတာဟုတ်တယ်ဟုတ်တယ်လို့ဖိုက်အော်ပါဟုတ်ပါအဲ့ဒါကြာလာကြာပြီ။အဲ့ဒါကြီးကသွားတော့ဘုံဘော။ဆက်ဖိုက်ပါ။ဆက်ဖိုက်ပါ။ရော်လိုက်နေတယ်ရ။ဘယ်ကရှိသေးတယ်ဘယ်ကရှိသေးတယ်။ဆက်ဖိုက်ပါ။ကျွန်မတို့ကလည်းဥရဆိုဘယ်ဒီပဲ။ဘယ်ကရှိသေးလဲ။ဟမ်။ဘယ်ကရှိသေးလဲ။ဘယ်ကရှိသေးလဲ။ဘူးတွေ။ဟုတ်ကဲ့ပရမ်။ဘယ်ဘက်ကတော့ညာကြီးဟမ်ရှင်းမြန်မာလားဟာဗျာမြန်မာဘက်ကပါဘာလဲဘယ်တော့မြန်မာဘက်ကဘူးမက်ကဝါကြီးဆက်ဘက်ပါရောဘာလဲဘယ်ကဒီဘက်ကအနေဘက်ကပါဘာလဲဆက်ဘက်မလို့ဘူးလေမြန်မာဘက်ကယူမှာလေဟိုဘာလဲအခုယူလို့လားဆက်ဘက်ကယူမှာလားမြန်မာဘက်ကယူမှာဘာလဲမကွာပါဘူးဒီမှာလာဒါဒီနေရာမကွာပါလားယူမလာပဲဆဲဖက်လို့ကယူမလားယူစားယူစားယူမလားယူစားပါမယ်ယူစားပါမယ်ဖိုက်ဆဲဖက်မှာဖိုက်ဆဲဖက်မှာဒီနေ့လည်းရောဒါဒါမှမှာအပတ်မှာသာဟောတော်တဲ့ကြောင်ပြောက်နေတော့တင်ပါတော့ဆိုတော့ဟုတ်ပါဘူးဟေးဒါပဲစစ်ပါသမဲစစ်ပါဒုထလောက်ထဟုတ်ပြီကြာဒီတော့ပါအားပြီးလာတော့ဇဲဇဲမာမျှတယ်ဗျာပွဲရတော့တကယ်ကိုကြည့်ကောင်းတယ်ပွဲဗျာဟမ်ဇဲမာဘုမင်းမင်းကြီးဘုမင်းညပဲကိုဘုမင်းညပဲလိုက်ပို့တော့ဟဲ့ဟောပါဟောပါဟောပါဟောလိုက်တာညတန်းအောက်ပါတန်းအောက်ပါ
那边我把这边二道外边哎呀棉麻棉麻漏他这边二吧到底都差零零吧呀那里差零零吧呢Ready bang, ready bang. Tadi yang mana sahaja tuh apa?面煮呢，最多的呀。这汤煮啊呗，老豆们了，你妈煮啊呗，老豆们了。这边二娃，这边二娃买煮啊呗。Saya mah thay tema tawa aja, thay tema tani aja. Eh, sama mah. Eh, sama mah. Apa apa dia? Sama itu mah. Apa apa, no? Dabeli, dabeli tadi ni yang dia dabeli. Dabeli tadi ni. Nice seven ma, nice seven ma, nice seven ma. Nice seven ma. Saya mah, abah uli abah, okay ya, abah yang uli abah bah. Tahu mac kuah ni bah eh. Tahu mac kuah ni bah eh.
ကစတမ9မှာဖြစ်ပါပါဗျစတမ9မှာဖြစ်သွားပါပြီ
嗯，那咱那个都要煮熬来着，是吧？ไหนมา ก็ใช้ไหนก็ว่าอย่าใช้ไหนก็ว่า